အားလုံးပဲမင်္ဂလာပါခင်ဗျာ Reyee 3 minutes video အစီအစဉ်လေးကနေပြီးတော့ပြန်ပြီးတော့ကြိုးဆိုပါရခင်ဗျာကျွန်တော်တို့လှမ်းမျိုးမောင်ဖြစ်ပါတယ်ဒီ video လေးမှာတော့ Ruijie cloud app လေးကိုအသုံးပြုပြီးတော့ wireless network တစ်ခုကိုဘယ်လိုအလွယ်တကူ configure လုပ်နိုင်မလဲဆိုတာကိုပြသပေးမှာဖြစ်ပါတယ်အခုဒီမှာမြင်နေရတာကတော့ကျွန်တော် demo ပြသပေးမယ် Reyee device လေးတွေပဲဖြစ်ပါတယ် wall AP တစ်လုံး ceiling AP နှစ်လုံး cloud manage PoE suite တစ်လုံးနဲ့ 5-port SFP gateway တစ်လုံးလို့ပေါင်းရမှာဖြစ်ပါတယ်ဒီ device တွေအားလုံးဟာ factory default အခြေအနေမှာရှိပါတယ်။ဘာ configuration မှမလုပ်ရသေးပါဘူး။အခုကျွန်တော် device တွေကို cassette cable သုံးပြီးတော့ချိတ်ဆက်လိုက်ပါမယ်။ device အားလုံးကို power ဖွင့်လိုက်ပါမယ်။အခု Ruijie cloud app ကိုဖွင့်ပြီး project menu ကိုရွေးလိုက်ပါမယ်။ create first project ဆိုတာလေးကိုနှိပ်လိုက်ပါမယ်။မိတ်ဆွေရဲ့နှုန်းပေါ်မှာ Reyee AP ပါဝင်နေဆိုရင်တော့ yes ဆိုတာလေးကိုရွေးပေးရပါမယ်။မပါဘူးဆိုရင်တော့ no ကိုရွေးပေးရမှာဖြစ်ပါတယ်။ဒီနေရာရောက်ရင်တော့ကျွန်တော်တို့ step ကိုနှိပ်ပြီးဆက်သွားပါမယ်ဒီနေရာကတော့နောက်တစ်ဆင့်မှာ add sign Ruijie-m866 ဆိုတဲ့ SSID ကိုချိတ်ဆက်ဖို့အတွက်လမ်းညွှန်ပေးတာဖြစ်ပါတယ်ခုနကကိုနှိပ်ပြီးတော့ဆက်သွားလိုက်ပါမယ် add Ruijie-m866 ဆိုတဲ့ SSID ကိုရှာမှာဖြစ်ပါတယ်တွေ့ပြီဆိုတော့ connect လုပ်လိုက်ပါမယ်ပြီးရင်တော့ကျွန်တော် Ruijie Cloud App ကို back မြားလေးနဲ့ပြန်ထွက်လိုက်ပြီးတော့ configuration လုပ်နေရလေးကိုခဏဆောင်လိုက်ပါမယ်အခုဆိုရင် network ထဲမှာချိတ်ဆက်ထားတဲ့ device တွေအကုန်လုံးကိုမြင်တွေ့ရပါပြီ။တကယ်လို့တချို့သော device တွေကျန်ခဲ့တာမျိုးရှိရင်လည်း detect again ဆိုတာလေးကိုနှိပ်ပြီးတော့နောက်တစ်ချိန်ပြုလုပ်နိုင်ပါတယ်။အခုတော့ကျွန်တော် stack config ဆိုတာလေးကိုနှိပ်လိုက်ပါမယ်။ဒီ page မှာတော့ကျွန်တော် project name ကို syntax လို့ပေးလိုက်ပြီးတော့ password ကိုတော့ A1234567 လို့သတ်မှတ်ပေးလိုက်ပါမယ်။နောက်တစ်ဆင့်အနေနဲ့ကတော့မိမိတကယ်အသုံးပြုမဲ့ scenario ရွေးချယ်ရမှာဖြစ်ပါတယ်။ဒီနေရာမှာတော့ hotel scenario ကိုရွေးလိုက်ပါမယ်။ဒီနေရာမှာတော့ကျွန်တော်တို့ one app link ကိုရယူမှာဖြစ်ပါတယ်ကျွန်တော် DHCP ကိုရွေးလိုက်ပြီးတော့ next နဲ့ဆက်သွားလိုက်ပါမယ်အခုဆိုရင်ကျွန်တော်တို့ wireless network basis configuration တစ်ခုကိုအောင်မြင်စွာပြုလုပ်နိုင်ခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့လက်ရှိရနေတဲ့ bandwidth တွေကိုပါမြင်နေရပါပြီနောက်တစ်ဆင့်အနေနဲ့ကတော့ကျွန်တော်တို့ default SSID ကိုမိမိကြိုက်နှစ်သက်တဲ့ SSID နဲ့ chain ပေးရမှာဖြစ်ပါတယ်အခုကျွန်တော် SSID name ကို son wifi လို့ပေးလိုက်ပြီး password ကို1234567လို့ပေးလိုက်ပါမယ် radio country code ကိုတော့မိမိနိုင်ငံကိုထားပေးပါပြီးရင်တော့ဆေးလိုက်ပါမယ်ကျွန်တော်တို့ SSID တစ်ခုကိုအောင်မြင်စွာ config ပြုလုပ်ပြီးသွားပြီဖြစ်တဲ့အတွက် son wifi ကိုချိတ်ဆက်ပါမယ် password ထည့်လိုက်ပြီး connect လုပ်လိုက်ပါမယ်အခုကျွန်တော် Ruijie Cloud App ကိုပြန်သွားပြီး topology ကိုစစ်ဆေးပါမယ် project menu ကိုနှိပ်ပြီးတော့ project list ထဲဝင်ရောက်လိုက်ရင် syntax လို့ခေါ်တဲ့ project လေးကိုတွေ့ပါမယ်နှိပ်လိုက်ပြီးအတွင်းသို့ဝင်ရောက်လိုက်ပါ topology ဆိုတာလေးကိုနှိပ်လိုက်ရင် Reyee topology ကိုမြင်ရမှာဖြစ်ပါတယ်ကိုယ်ကအသုံးပြုပြီးမိမိ internet connection ကိုစစ်ဆေးနိုင်တယ်လို့ speed text software အသုံးပြုပြီးတော့လည်းစစ်ဆေးနိုင်ပါလိမ့်ရန်လွယ်မို့လားအခုပဲကျွန်တော်နဲ့တူလိုက်လို့ကြည့်အောင်